စက်တင်ဘာလ6လပိုင်း2023ခုနှစ်အတွက်တလတာကံကြမ္မာကန်စာတာဟော့စတန်လေးကိုဇာအနေနဲ့ဆွေးနွေးဟောပြောပေးသွားမယ်အစီအစဉ်လေးဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်နိုင်ထွန်းရဲ့2023ခုနှစ်6လပိုင်းစက်တင်ဘာလအတွက်ပုံနာဗီဒီယိုဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာတနင်္ဂနွေနေ့မွေးဖားသောတနင်္ဂနွေသားသမီးအပေါင်းတို့ခင်ဗျာ2023စက်တင်ဘာလမူလာဘာရကန်ချာမှာကန်စာတာရာသီဂျိုစီနှစ်ခတ်တွက်ချက်စစ်စိန်ကိန်းခဏန်းတို့အရာဇာတာဆက်ဆက်တာခိုင်းမှာဆိုလို့ရှိရင်စီးပွားရေးနဲ့ပတ်သက်ပြီးတော့အောင်းရမယ်ကိုရပိုင်ဟာကံပွဲမှာလက်ပွဲမှာဒါလေးတစ်ပါးဖြစ်တယ်စုံယုံခဲတာတွေနဲ့နာထားတဲ့အကျိုးကျေးတို့တွေခံစားရမယ်အကျိုးထုတို့ပေါ်ပေါက်မယ်ဒေါသစိတ်ထိမ့်ပေးဖို့လိုမယ်အတိုက်ခတ်အပြိုင်ဆိုင်နဲ့ပတ်သက်ပြီးကြုံပေးရသိမယ်ရှိတယ်သားသမီးမောင်နှမမိသားစုရဲ့စိတ်အခမ်းမတည့်တဲ့ဖိစားရက်တွေကြုံတွေ့ရခဲ့မှာပေါ်ပြနေတယ်။တနင်္လာသားသမီးစနေသားသမီးရံကိုရှောင်ရတယ်။ညညနဲ့ခရီးသွားလာခြင်းတတိပြုပါမယ်။စက်တင်ဘာလ9လပိုင်းဆယ်ရက်ကနေ18အတော်တွင်ကဇာတာမှာအတိုက်အခိုက်တွေပါဝင်နေတယ်။ဇာတာညနဲ့အကန့်ကာလနဲ့ပတ်သက်ပြီးတော့ပါဝင်နေတယ်။အကျော်ပိတ်ကိန်းကဏ္ဍမှာဆိုလို့ရှိရင်တောင်ညာခဏကိုခဏတိကိန်းခဏဆိုတာကိန်းခဏနေအကျော်ပေးမယ်အစုပ်နှလုံးချောင်းစုပ်ရင်ကျက်ကြားမိုင်းနဲ့ပတ်သက်ပြီးတတိပြုရမယ်ဒီလကစက်တင်ဘာလကတန်နင်းကလေးသားသမီးတဲ့ငွေရေးချင်းရေးလုပ်ငန်းကိစ္စအောင်မြင်တဲ့စီးပွားရေးဖြစ်ထွန်းတဲ့ဝန်သားဆရာတရင်စကားကြားရကံကောင်းသောခုနှစ်နေနဲ့ထဲကတန်နင်းကလေးသားသမီးများကံကောင်းခြင်းပိုင်ဆိုင်တယ်ငွေရေးချင်းရေးရင်းနှမြုံနှံ့မှုမွေကြေးအကန့်ကာနာပိုင်းကျွေးမိကိစ္စရက်တင်တာပတ်သက်ပြီးအောင်းမြင့်မယ်ပျော်ရွှင်မယ်တိုင်းကောင်းကြမယ်ဆုံးယုံခဲတဲ့ဟာပြန်ဝင့်မယ်စီးပွားစားတာလည်းတက်လာမယ်နန်းနယ်လေးတရင်ထားပြပါတန်နယ်လာသားသမီးစံလေးသားသမီးရံကိုချောင်ရတယ်ခိုင်ရဖြစ်တတ်တယ်စံလေးသားသမီးတန်နယ်လာသားသမီးတို့နဲ့မတင်မမြတ်ဖြစ်တာမရှိမှန်းတယ်ဆယ်ရက်နဲ့18ရက်ကတော့ရညံ့တယ်အဲ့ဒီရက်ကလေးတော့အထုကယူစိုက်ပေးပါနံတမင်းအဖြစ်မလိုလားအတဲ့ကိစ္စရက်တွေအလောင်းကစားကိစ္စတွေနဲ့ပတ်သက်ပြီးတတိထားပိတ်ကိုဆက်နေတဲ့မြတ်တာရက်ခံပြားစင်တော့ like လေးတွေ share လေးတွေလုပ်ပေးတဲ့မိတ်ဆွေတို့လည်းကျေးဇူးတင်ပါတယ်တကူတကကြည့်ရှုအားပေးပြီးတော့ဆရာရဲ့ဟောပြောချက်ကိုနားထောင်ပေးနေတဲ့မိတ်ဆွေများလည်းကျေးဇူးတင်တယ်နော်ကြမ်းမိုင်ပါဆိုလို့ရှိရင်အစုံနှလုံးလုံးနဲ့ပတ်သက်ပြီးတော့ခရုစိုက်ပေးရတယ်တတိထားပိတ်ကိုဆက်နေတဲ့မြတ်တာရက်ခံပြားစင်တော့ဟုတ်လားစက်တင်ဘာ6လပိုင်းမွေးနေ့တနင်္ဂနွေနေ့တနေ့သောတနင်္ဂနွေနေ့ကိုကြာရည်ရှိုးရှိုးလေးတောက်ခွန်နေဖျားကိုကတ်လို့ပို့ဆောင်ပေးပေးပါတော့မဟုတ်တန်နင်းကလေးချုံတောင်းပါကြာရည်ရှိုးရှိုးလေးတောက်ခွန်မပြတ်မကွာကတ်လို့ပို့ဆောင်ပေးပေးပါကန်နေနေတာကန်စားတာညံ့နေတာလေကန်မကောင်းတဲ့ကိစ္စရက်တွေကြံကြာနေတာလေတိုက်ခိုက်ခံနေတာလေဇာတာကန်နေနေတာလေလည်းအဆင်ပြေပါ့မယ်တမီးစားရဲ့ကိစ္စအောင်မြင်တယ်အိမ်နောက်ကြီးတင်းမြတ်ကောင်းချိုးစိပါဖြစ်မယ်စီးပွားစားတာလည်းတက်မယ်နန်းနယ်လေးစိတ်ပန်းကိုပန်းပန်းပြရတတ်တယ်တို့တော့ညာလဲစက်တင်ဘာလကလက်ပွင့်နဲ့လောက်လုပ်ငန်းအောင်မြင်နဲ့လောက်ငွေကြေးကိစ္စအောင်မြင်တော့လရက်ကလေးတလာဖြစ်ပါလေအောင်မြင်ပါမယ်အကျိုးထုတို့ခန့်စားရပါမယ်ဒါတနင်္ဂနွေသားသမီးများအားလုံးကိုယ်စိတ်နှဖျားချမ်းသာချမ်းသာတော်မူကြပါစေတနင်္ဂနွေနေ့ကိုမပြတ်မကွက်ဆရာတို့ခိုင်းတာလေးတော့ပြုပေးပါဆရာရဲ့ဒေဒင်းတဲ့လက္ခဏာဟောပြောနေတဲ့နေရာဒေသလေးကရန်ကုန်တာကေတကြောက်တန်မတ်ကပီတာစစ်တီမကပေးအေးစီတီလာတိုင်းနာပတ်နှင်းအားနဲ့ခွန်မြင်ညီထက်ဗမာရေးရက်ွက်ဒေါပုံမျိုးနဲ့ဖြစ်ပါလေဆရာကိုင်ဆောင်ထားတဲ့ဖုန်းနံပါတ်တရား3ရာကို4 5လုံး4ချီပဲ5လုံး4 5လုံး3ရာ3ရာ4ခွန်ချီပဲ5လုံးခွန်5လုံး6နဲ့တင်ကားတော့တိုက်ရက်ဆက်သွင်းမြင်နိုင်ပါလေ